ပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီကနေ့မတ်လ25ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ16မီတာ 19.3 မီဂါဟတ်ဇ်မှာဖမ်းယူနားထောင်နိုင်ပါတယ်။ဒီမှာကအာမီနာဒီနေ့မှာကြားကြရမယ့်သတင်းတွေကတော့ချင်းပြည်နယ်မတူပီမြို့နယ်ကရွာသား3ယောက်ကိုစစ်ကောင်စီတပ်ဖွဲ့ကဖမ်းဆီးခေါ်ဆောင်သွားပါတယ်။စစ်ကောင်စီက KNU ကိုဒေသညှိနှိုင်းရေးကော်မတီတွေထဲမှာပါဝင်မှုဖိတ်ကြားချက်ကို KNU ကဘယ်လိုမျိုးတုံ့ပြန်ပါသလဲဆိုတာနဲ့သတင်းလွှာတွေထဲမှာတော့စစ်ကောင်စီရဲ့တပ်မတော်နဲ့အခမ်းအနားကိုတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေတက်ရောက်ဖို့ရှိကြလားဆိုတာတွေကိုတင်ဆက်ပေးထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမုန်းကနေတင်ဆက်ပေးသွားမှာပါရှင်။ချင်းပြည်နယ်မတူပီမြို့နယ်ဝေဒူးရွာသား3ဦးကိုမနေ့ကစစ်ကောင်စီတပ်ကပြူဟာတပ်ထဲကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့မတူပီဒေတာအတွင်းမီဒီယာတွေမှာဖော်ပြထားပါတယ်။အင်အားတရာခန့်ရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာဝေဒူးရွာထဲကိုဝင်ရောက်လာပြီးတော့တကောင်စင်းစစ်ဆေးမှုတွေပြုလုပ်ပြီးဒေတာခန့်တွေရဲ့လက်ကင်ဖုံးအလုံးကိုလည်းသိမ်းယူထားတယ်လို့သိရပါတယ်။ရွာသားတွေရဲ့လက်ကင်ဖုံးအလုံးအသိမ်းခံရတာကြောင့်အတိမိတ်ဆွေတွေအနေနဲ့လည်းဖုံးမခေါ်ကြဖို့ဝေဒူးရွာဒေတာခန့်ပြည်သူတို့ကအတိပေးအကြောင်းကြားထားတယ်လို့သိရပါတယ်။ဝေတူးရွာမှာရွာသား3ယောက်ကိုလည်းစစ်ကောင်စီတပ်ကအကြောင်းမသိပဲဖမ်းဆီးလိုက်ပြီးမတူပီမြို့ခြေစိုက်ပြူဟာတပ်ထဲကိုခေါ်ဆောင်ထားကြတာဖြစ်ပြီးတော့ဒီနေ့နေ့လယ်ပိုင်းထိပြန်လွတ်မြောက်လာတာမရှိသေးဘူးလို့ဆိုကြပါတယ်။တပ်ပြီးမတူပီမြို့နယ်ဝေတူးရွာထဲကိုဖုံးအဆက်တွေပြုလုပ်သူမောင်ကာဝီဆိုသူကလည်းစစ်ကောင်စီကဖမ်းဆီးထားတယ်လို့ဒေတာတွင်းမီဒီယာတွေကဖော်ပြထားပါတယ်။မတ်လ23ရက်နေ့ကလည်းချင်းပြည်နယ်တောင်ပိုင်းမင်းတပ်မတူပီဘက်ကစစ်ကောင်စီစစ်ကားစစ်စင်နစီလူအနေရကြောအင်အားဖြစ်လာလို့ဒေသခံကကရေးတပ်ဖွဲ့တွေနဲ့စစ်ရေးပြန်နဲ့ဖြစ်ပွားလာမှာကိုစိုးရိမ်နေကြပါတယ်။ KNU ထိန်းချုပ်နယ်မြေတွေထဲမှာစစ်ကောင်စီတပ်ဖွဲ့တွေကနောက်ဆုတ်မသွားဘူးဆိုရင်ညှိနှိုင်းရေးလမ်းကြောင်းကိုသွားလို့မရဘူးလို့ KNU ဘက်ကပြန်လည်တုံ့ပြန်ထားတယ်လို့သိရပါတယ်။စစ်ကောင်စီရဲ့ဒေသညှိနှိုင်းရေးအဖွဲ့ထဲမှာ KNU ပါဝင်ပူးပေါင်းပေးဖို့စစ်ကောင်စီပြည်နယ်ဝန်ကြီးချုပ်ကိုစားလုံခြုံရေးနဲ့နယ်စပ်ရေးရာဝန်ကြီးဗိုလ်မှူးကြီးမျိုးမင်းအောင်ကဖအံမျိုးမှာရှိတဲ့ KNU ဗဟိုနဲ့တပ်မဟာများဆက်ဆံရေးရုံးကိုမတ်လ23ရက်နေ့ကအကြောင်းကြားစာပေးပို့တဲ့အပေါ် KNU နိုင်ငံသားရေးဌာနတာဝန်ခံဘဒူစောတော်နီက KIC သတင်းဌာနကိုတုံ့ပြန်ပြောဆိုထားတာဖြစ်ပါတယ်။ပြည်နယ်ထဲမှာအပြစ်ခတ်မဖြစ်ပွားစေဖို့အတွက်ဒေသအတွင်းညှိနှိုင်းရေးအဖွဲ့ကိုစစ်ကောင်စီလက်အောက်ခံကရင်ပြည်နယ်အစိုးရအဖွဲ့ကဖွဲ့စည်းတာဝန်ပေးအပ်ထားပြီးဖြစ်တဲ့အတွက်အဲ့ဒီအဖွဲ့ထဲမှာ KNU အနေနဲ့ပူးပေါင်းပါဝင်ဖို့နဲ့ပါဝင်နိုင်မဲ့နာမည်စာရင်းပြန်လည်တင်ပြပေးဖို့စစ်ကောင်စီကပြောဆိုထားပါတယ်။ကရင်ပြည်နယ်ကတိုင်းသားလက်နက်ကိုင်အဖွဲ့စည်းတပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်တွေရဲ့စာဝတ်နေရေးကျန်းမာရေးပညာရေးနဲ့ပြည်နယ်အတွင်းငြိမ်းချမ်းရေးလုပ်ငန်းစဉ်တွေပေါင်းဆက်ညှိနှိုင်းဖြည့်ရှင်ဆောင်ရွက်နိုင်ရေးအတွက်ဆိုပြီးအဲ့ဒီအဖွဲ့ကိုစစ်ကောင်စီခန့်ပြည်내ဝင်ကြီးချုပ်စောမြင့်ဦးကကော်မတီဥက္ကဋ္ဌအဖြစ်တာဝန်ယူပြီးအရှိတောင်တိုင်းစစ်ဌာနချုပ်ဒုတိယတိုင်မူဘုံမှုချုပ်စောမင်းအောင်အပါအဝင်ပြည်내နယ်လုံးဝင်ကြီးကကော်မတီအတွင်းရေးမှူးအဖြစ်တာဝန်ယူထားတာဖြစ်ပါတယ်ကရင်ပြည်နယ်မြဝတီမြို့အမှတ်3ရပ်ကွက်တိတ်ထန်အောင်လမ်းနဲ့မီးတပ်လမ်းဆောင်အနီးက BGF တပ်နယ်လေးတက်နယ်မူပုံမူစောမုတ်တုံအိမ်အနီးမှာမင်းညာကမိုင်းပေါက်ကွဲမှုဖြစ်ပွားခဲ့တယ်လို့သိရပါတယ်စစ်ကောင်စီလက်အောက်ခံကရင်နယ်ခြားဆောင်တပ်ပီဂျီရဲ့တက်နယ်မူပုံမူစောမုတ်တုံအိမ်အနီးမှာအမိမတိလူတစုကလာရောက်မိုင်းထောင်ပြီးဖောက်ခွဲခဲ့တာပါမိုင်းပေါက်ကွဲခဲ့တာကြောင့်ပုံမူစောမုတ်တုံပိုင်ဆိုင်နဲ့မုံဆိုင်တကားမှနဲ့ဆိုင်အဆောက်အဦတချို့ထိခိုက်ပျက်စီးတယ်လို့သိရပါတယ်မိုင်းပေါက်ကွဲမှုဖြစ်ပွားပြီးတဲ့နောက်အမှတ်၄ရပ်ကွက်အနီးပစ်ခတ်တံတွေထွက်ပေါ်လာပြီးစစ်ကောင်စီဘက်က6လမ်းပစ်ခတ်တာဖြစ်နိုင်တယ်လို့ဒေသခံတွေကပြောပါတယ်မြောက်တီမြို့ပေါ်မှာမကြာခဏမိုင်းပေါက်ကွဲမှုတွေဖြစ်ပေါ်ပေမဲ့အများစုမှာဌာနဆိုင်ရာယုံနီးဝင်းကျင်တွေမှာဖြစ်ပေါ်လေရှိပြီး PGF အရာရှိနေအနီးမှာအခုလိုမိုင်းပေါက်ကွဲမှုဖြစ်ပွားတာကတော့ပထမဆုံးအကြိမ်ဖြစ်တယ်လို့သိရပါတယ်သတင်းတွေကိုတင်ဆက်ပေးနေတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။
နယ်မျိုးသားကာကွယ်ရေးတပ် KNDF ရဲ့တပ်ရင်းတစ်ခုကိုဒီမတ်လအတွင်းမှာပဲထပ်မံတိုးချဲ့ဖွဲ့စည်းခဲ့တယ်လို့ KNDF ရဲ့ဦးဆောင်ကော်မတီဝင်ကိုတိုက်ကပြောပါရယ် KNDF မှာအရင်ကအရေးအတွက်အားဖြင့်တပ်ရင်း18ခုရှိခဲ့ပြီးအခုတိုးချဲ့ဖွဲ့စည်းလိုက်တဲ့ KNDFB21 အပါဝင်ဆိုရင်တပ်ရင်း19ရင်းအထိရှိနေပါပြီ။ပြီးခဲ့တဲ့ဖေဖော်ဝါရီလ1ရက်နေ့ကထုတ်ပြန်လိုက်တဲ့ KNDF ရဲ့ထုတ်ပြန်ချက်တစ်ခုမှာတပ်ဖွဲ့ဝင်အင်အားပေါင်း 6,000 ကျော်ရှိတယ်လို့လည်းဖော်ပြထားပါရယ်။ KNDF ကို2021ခုနှစ်ဇွန်လ9ရက်နေ့မှာဖွဲ့စည်းတည်ဆောက်မှုဆိုင်ရာမူဝါဒရေးဆွဲအတည်ပြုနိုင်ခဲ့ပြီးဦးဆောင်ကော်မတီကိုလည်းဖွဲ့စည်းခဲ့ကြပါရယ်။ KNDF ဟာဆိုရင်အာဏာသိမ်းပြီးနောက်ပိုင်းမှာပေါ်ပေါက်လာတဲ့လက်နက်ကင်တပ်ဖွဲ့တစ်ခုဖြစ်ပြီးဂရီနီတပ်မတော် KA ရဲ့ဦးစီးမှုအောက်မှာတိုက်ပွဲဝင်နေတဲ့အဖွဲ့တစ်ခုဖြစ်သလို PDF ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့လည်းချိတ်ဆက်ပြီးတော့စစ်ကောင်စီတပ်တွေကိုခုခံတိုက်ခိုက်နေတာဖြစ်ပါတယ်ရှမ်းပြည်တောင်ပိုင်းလဲချားမြို့နယ်ထွန်းရင်ဒေတာမူလတန်အဆင့်ရှားမြို့သားចောင်းစာတင်ចောင်းနဲ့ចောင်းအသွန်ဆောင်ပစ္စည်းတွေဖျက်ဆီးခံရတယ်လို့သိရပါတယ်ဒီចောင်းကိုဒေတာတွင်အခြေအနေမျိုးမျိုးចောင်းလှဆန်းပိုင်းကစတင်ပြီးရက်20ခန့်ပိတ်ထားရတာဖြစ်ပြီးမတ်လ24ရက်နေ့မှာပြန်ဖွင့်ဖို့ရထားတယ်လို့ဒေတာခန့်တွေကပြောပါတယ်ထွန်းရင်ရှားမြို့သားចောင်းတွေပိတ်ထားခံရစီမှာပဲရှမ်းပြည်တပ်မတော် SSPP SSA ပါဝင်တဲ့မြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေကလာရောက်စခန်းချနေထိုင်ပြီးလက်ရှိမှာတော့စာတင်ចောင်းအသွန်ဆောင်ပစ္စည်းတွေပါဝင်ခေါင်မိုးသွန်းမိုးနဲ့စပွဲခုံတွေပါရိုက်ချိုးဖျက်ဆီးခံရတယ်လို့သိရပါတယ်ဒီစာတင်ကျောင်းကိုရှမ်းကွန်မြူနတီကောလိပ်ကော်တိုင်ရှာမြူတာကောလိပ်ကျောင်းကခွဲထွက်လာတဲ့မူလတန်ရှာမြူတာကျောင်းတွေဖြစ်ပြီးဖွင့်လှစ်ထားတာ9နှစ်ရှိနေပြီဖြစ်ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တပ်မတော် SSPP SSA ပြောခွင့်ရှိသူပုံမူဖုံးဟန်က၎င်းတို့တောက်ဖွဲ့အနေနဲ့မပြုလုပ်ဘူးလို့ရှမ်းတန်တော်ဆင့်ကိုပြောပါတယ်ဒီကျောင်းမှာကျောင်းတော်ဥယျာဉ်80 80လောက်တာရှိပေမဲ့အစိုးရစာတင်ကျောင်းပိတ်ထားတဲ့ကာလတွေမှာကျောင်းသားဥယျာဉ်130ကျော်အထိရှိပါတယ်ကချင်ပြည်နယ်တနိုင်းမြို့နယ်အောင်ရာကျေးရွာမှာတော့တနိုင်းမြို့ဘက်ကိုတက်လာတဲ့စစ်ကောင်စီတပ်ဖွဲ့ကိုကချင်လွတ်လပ်ရေးတပ်မတော် KIA ကမနေ့ကမနေ့ပိုင်းမှာမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်မနက်အစောပိုင်းကတိန်ကောက်ကျေးရွာကနေထွက်ခွာလာတဲ့စစ်ကောင်စီရဲ့ခလာရ263တပ်ရင်းကစစ်အင်အား50လောက်ပါဝင်တဲ့စစ်ကောင်စီတပ်ဖွဲ့တွေကိုကောင်ရာကျေးရွာအလွန်တနိုင်းမြို့အဝင်းအနီးရှစ်မိုင်လမ်းတောင်တနေရာမှာမိုင်းဆွဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့အောင်ရာကျေးရွာဒေသခံတယောက်ကပြောပါရယ်အခုတိုက်ခိုက်ခံခဲ့ရတဲ့စစ်ကောင်စီတပ်ဖွဲ့ဟာတိန်ကောက်နဲ့ကောင်ရာအနီးတဝိုက်မှာပုံမှန်စစ်ရေးလှုပ်ရှားနေတဲ့တပ်ဖွဲ့ဖြစ်တယ်လို့လည်းသိရပါရယ်ဒီနေရာတကြောမှာတော့စစ်ကောင်စီတပ်ဖွဲ့တွေကိုကချင်လွတ်လပ်ရေးတပ်မတော် KIA ကအရင်ကလည်းတိုက်ခိုက်ခဲ့တာတွေရှိခဲ့ပါတယ်ရှင်ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါအချိန်ခါမဟုတ်မိုးရွာသွန်းတဲ့အတွက်မွန်ပြည်နယ်ကစားကွင်းတွေတတိယအကြိမ်ပျက်စီးခဲ့ရပါတယ်ပျက်စီးမှုကဘယ်လောက်ထိကြီးမားတယ်ဘယ်လိုမျိုးထိခိုက်မှုတွေရှိနေတယ်ဆိုတာကိုတော့မွန်သတင်းအေဂျင်စီကမိဒေစီကသတင်းပေးပို့ထားပါတယ်မွန်ပြည်နယ်မှာမတ်လ23ရက်နေ့မှ23ရက်နေ့မနက်ပိုင်းထိမိုးရွာသွန်းခဲ့တာကြောင့်မိုးရေဝင်ကနေလန်းစားကွင်းတွေပျက်စီးခဲ့ရတယ်လို့စားတောင်သူတွေကပြောပါတယ်ပိကရက်ဇန်နဝါရီလနဲ့ဖေဖော်ဝါရီလသွေးမှာလဲအချိန်ခါမဟုတ်စားဖြတ်မှုရောသွန်းခဲ့တာကြောင့်စားပိတ်တာချိန်ထောင်နဲ့ချီပျက်စီးဆုံးရှုံးခဲ့ရတာဟာခုဆိုရင်တတိယချိန်ဖြစ်တယ်လို့စားတောင်သူဦးကျော်သူကဆိုပါတယ်အခုနဲ့ဟာစားကွင်းလောက်ကိုင်းတဲ့စားတောင်သူတွေအရှုံးပေါ်တဲ့နှစ်ဖြစ်ပြီးစားကွင်းအလုံးပျက်စီးသွားပြီလို့ဦးကျော်သူကဆက်ပြောပါတယ်အေးဘယ်လိုတော့ပြောမလဲစိတ်မကောင်းဘူးလေဘာမှလုပ်လို့မရဘူးစားတောင်သူတွေဒီနှစ်တစ်နှစ်ကြာလုံးဝစိတ်မပြေဘူးတစ်လပိုင်းနဲ့မိုးဖြတ်တယ်နှစ်လပိုင်းနဲ့ပြက်တယ်တော့လာပိုင်းကလည်းသုံးကြိမ်လောက်ပြတ်တယ်အခုကအဲ့ဒါရောက်စာနဲ့မလို့စာလို့စင်မပြေဘူးတော့စာကိုပြောရမှလည်းမသိရောဖေဖော်ဝါရီလသွေးမှာစားဖြတ်မိုးကြောင့်ပျက်စီးသွားတဲ့နေလန်စာကိုပြန်လည်ပြင်ဆင်နေတဲ့အချိန်မှာပဲမိုးကထက်ရွာခဲ့တာဖြစ်ပါတယ်အခုဆိုရင်တော့စားကွင်းအလုံးထပ်မံပျက်စီးခဲ့ရတယ်လို့ဆိုပါတယ်အခုလိုစားတွေပျက်စီးသွားပြီဖြစ်တဲ့အတွက်စားကွင်းပြန်လည်ပြင်ဆင်ရန်အတွက်အချို့စားတောင်သူတွေငွေကြေးအခက်အခဲနဲ့ရင်ဆိုင်နေရပြီဖြစ်ကြောင်းလဲစားတောင်သူဦးအောင်တန်းကပြောပါရယ်နှစ်စဉ်ဖေဖော်ဝါရီလနဲ့မတ်လတွေဟာစားထွက်ရသည့်ဖြစ်ပေမဲ့မိုးသုံးခါထိရွာတဲ့အတွက်ဒီနေ့မှစားထွက်နောက်ကျပြီးစားထွက်နှုန်းလဲရော့နေမယ်လို့ဦးအောင်တန်းကဆက်ပြောပါရယ်
မော်မီနယ်အတွင်းမှာတော့နေလန်းစားကိုရေးမြို့နယ်တမစရနယ်ပေါင်မြို့နယ်တွေမှာအဓိကထုတ်လုပ်လုပ်ကိုင်နေကြပြီးလက်ရှိမှာတော့စားတပိတ်တာလျင်ကျပ်200ထိပေါက်ဆဲရှိနေကြောင်းလည်းသိရပါတယ်89ကြိမ်မြောက်တက်မတော်နေအခမ်းအနားကိုတက်ရောက်ဖို့စစ်ကောင်စီက EAO အဖွဲ့တွေကိုဖိတ်ကြားတာတွေရှိနေတယ်လို့သတင်းတွေထွက်ပေါ်နေပါတယ်။တချို့ကလည်းဒီဖိတ်ကြားမှုကိုမသိရသေးဘူးလို့ဆိုကြပါတယ်။တချို့အဖွဲ့တွေကတော့စစ်ကောင်စီကဖိတ်ရင်လည်းတက်ဖို့အစီအစဉ်လုံးဝမရှိဘူးလို့ပြောပါတယ်။ဒီအကြောင်းကိုတော့နူးနူးကတင်ဆက်ပေးထားပါတယ်။လက်ရှိမှာစစ်ကောင်စီဘက်ကတစုံတရာဖိတ်ကြားလာတာမျိုးမရှိသေးတယ်လို့ဖိတ်ကြားလာမယ်ဆိုရင်လည်းတက်ရောက်မှာမဟုတ်ဘူးလို့NCA အပြည့်အစုံချုပ်လက်မှတ်မရေးထူထားတဲ့ဂရီနီအမျိုးသားတွတ်တဲ့ပါတီ KMPP ကပြောပါရယ် KMPP အထွေထွေအတွင်းရင်မှုနှစ်ဦးအောင်ဆန်းမင်းကကျွန်တော်တို့ဒုမှန်ဖိတ်ပါဘူးကျွန်တော်တို့ကတော့ဒီနေ့ဖြစ်ပြနေတဲ့နိုင်ငံရေးအခြေအနေစီးရေးအခြေအနေပေါ့နော်အရာကျွန်တော်တို့ကတော့ဘာတက်ဖို့ကတော့အခုကျွန်တော်ဝမ်းရှိပါဘူးလေကရင်အမျိုးသားအစည်းအရုံး KNU ဘဟုနိုင်ငံခြားရေးဌာနတာဝန်ခံဘဒူစောတော်နီကလည်းလက်ရှိအချိန်အထိစစ်ကောင်စီကတတ်မတော်တဲ့အခမ်းအနားကိုတက်ရောက်ဖို့ကိစ္စဖိတ်ကြားမှုကိုရေရေရရမတိရသေးကြောင်းနဲ့အခမ်းအနားတက်ရောက်ရန်ဖိတ်ကြားလာရင်လေ KNU အနေနဲ့ကတက်ရောက်မှာမဟုတ်ဘူးလို့ပြောပါရယ်။ဒါကြီးကအရှင်းလားလေ။ဒါတိုင်းချက်တာရဘယ်လိုလဲအပေါ်ရောက်တယ်ဗျာ။မရှိလာ29ရက်နေ့မှာပြုတ်လုံးမဲ့တတ်မတော်တဲ့အခမ်းအနားကိုစစ်ကောင်စီကတိုင်းရင်းသားလက်နက်ကင်တော်လိုင်းရဲ့အဖွဲ့တော်များများကိုဖိတ်ကြားထားတယ်လို့သိရပါရယ်။တဲ့တင်တွေအရာတော့အပြည့်ရအဖွဲအစီအချုပ်ကိုဖိတ်ကြားထားပြီးဥက္ကဋ္ဌနဲ့ဒုဥက္ကဋ္ဌလိုတာဝန်ရှိတဲ့သူတွေလာရောက်ကြဖို့ဖိတ်ကြားထားတယ်လို့သိရပါတယ်။ February လမှာကျင်းပခဲ့တဲ့ပြည်ထောင်စုနေမှာတော့အပြည့်ရအဖွဲအချုပ်နဲ့အပြစ်မရသေးတဲ့တရုတ်နယ်စပ်ကတိုင်းရင်းသားလက်နက်ကအဖွဲအစီတချို့ကအစ်စ်နင်ကိုယ်စားလှယ်တွေဆဲလွတ်ခဲ့ကြပါတယ်။လက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရဲ့အခင်အကျင်းကစစ်အာဏာရှင်နဲ့အာဏာရှင်မှန်သည်အမြင့်ပြတ်သွန်းလန့်နေတဲ့အခြေအနေအောက်မှာရှိနေတဲ့အတွက်စစ်ကောင်စီကဖိတ်ကြားတဲ့တမတော်နဲ့အခမ်းအနားကိုတက်ရောက်ဖို့ဆုံးဖြတ်ထားတဲ့အဖွဲ့အစည်းတွေအနေနဲ့အခြေအနေအရရက်ကိုစဉ်းစားဖို့လိုအပ်တယ်လို့ဦးအောင်ဆန်းမင်းကဆက်ပြောပါတယ်။ကျွန်တော်တို့တိုင်းသားဖွဲ့စည်းတွေကကျွန်တော်တို့အများစဉ်းစားဖို့လိုတယ်လေ။ဒီနေ့ကျွန်တော်တို့နိုင်ငံတွင်းမှာဖြစ်ပျက်နေတာကဒါကျွန်တော်တို့လူမျိုးတစ်မျိုးတည်းအရေးဖွဲ့စည်းတစ်ဖွဲ့ရဲ့အရေးမဟုတ်ဘူးလေ။နော်ကျွန်တော်တို့တနိုင်ငံလုံးအရေးသူတို့ဒီနေ့စစ်တပ်ကခေါ်ယူတဲ့တွေ့ဆုံဆွေးနွေးပွဲတွေဟာဒါသူတို့ရဲ့နိုင်ငံရေးရပေါ့နော်သူတို့ကနိုင်ငံတကာမှာမျက်နှာစွာပြဖို့သူတို့ကဆွေးနွေးညှိနှိုင်းရေးလမ်းစဉ်ကိုတွားနေပါတယ်သူတွေဟာသူတို့ကဒါကနိုင်ငံတကာကိုဒါပြဖို့အတွက်ပဲတသက်ပဲဖြစ်တယ်တကယ်တကယ်ကျွန်တော်တို့တိုင်းရင်းသားတွေလူချင်းနဲ့ဖက်ဒရယ်ဒီမိုကရေစီပြောင်းစုကိုဒါကတော့ဆီဆောက်ဖို့ဒါသူတို့စိတ်ထဲမှာဒါကတော့လုံးဝအရှိရာမဟုတ်ဘူးပါလေဒါတော့ကျွန်တော်တို့ကြည့်ဖို့လိုတယ်အဲ့တော့ကျွန်တော်တို့ဖွဲ့စည်းရေးစုစုတစ်ဖွဲ့ရေးတဲ့တနိုင်ငံလုံးအရေးကိုကျွန်တော်တို့ကကြည့်ပြီးတော့မှကျွန်တော်တို့သွားတဲ့မသွားတဲ့ဆိုတာစဉ်းစားကြဖို့တော့ကျွန်တော်အနေနဲ့ပြောလို့ရပါဘောနော်စစ်ကောင်စီကပြုတ်လုံးမဲ့တတ်မတော်တဲ့အခမ်းအနားတက်ရောက်မဲ့ကိစ္စနဲ့ပတ်သက်ပြီးသက်ဆိုင်ရာတော်လှန်ရေးအဖွဲ့အစည်းတွေကဘလို့ပဲဆုံးဖြတ်ဆုံးဖြတ်နောက်ဆုံးအဆုံးဖြတ်ပေးမဲ့သူတွေကတော့ပြည်သူတွေပဲဖြစ်တယ်လို့KNU ဘဟုနိုင်ငံခြားရေးဌာနတာဝန်ခံဘဒူစောတော်နီကပြောပါတယ်ဒီဟာမျိုးဖြစ်နေတဲ့ကိစ္စကျွန်တော်တို့ပြောကြမှာမရှိဘူးဒါပေမဲ့ဒါဆုံးတဲ့ပြည်သူကပဲဆုံးကြမှာပါပြည်သူကဆုံးကြတဲ့ဟာကတော့ကျွန်တော်တို့ဘာမှပြောကြမှာမဟုတ်ဘူးအခုကျွန်တော်တို့ဒီဟာတွေကတော့ကျွန်တော်တို့အထူးထူးပြောကြရမှာမဟုတ်ဘူးဟိုအဖွဲ့ကြီးတစ်ခုခုမှသူ့ရဲ့ဟိုသားတွေဆုံးရချက်ပိုင်ခွင့်နဲ့အပြေအဝါရှိပါတယ်ဒါပေမဲ့ဆုံးရမှာတော့ဒီဟာတွေရဲ့ဒီလိုဒီလိုဒီလိုဖြစ်နေတဲ့သူကတော့လူလူကပဲဆုံးကြတော့မှာပြီးခဲ့တဲ့ February 12ရက်နေ့တုန်းကလည်းစစ်ကောင်စီကပြုတ်လုခဲ့တဲ့ Tower ငင်းချမ်းရဲ့ဆွေးနွေးပွဲနဲ့စင်ရတုပြည်ထောင်စုနဲ့အခမ်းအနားကိုတိုင်းရင်းသားလက်နက်ကင်တော်လိုင်းရဲ့အဖွဲ့အစည်းချုပ်ကတက်ရောက်ခဲ့ကြပေမဲ့ကရင်နီအမျိုးသားတွတ်တဲ့ပါတီ KNPP နဲ့ကရင်အမျိုးသားအစည်းအရုံး KNU တို့ကတွားမတက်ခဲ့ပါဘူး KNU ကအဲ့ဒီအစည်းအဝေးကိုမတက်ရောက်ခဲ့ပေမဲ့ KNU တမဟာ6ဒူပလာယာခိုင်ဥက္ကဋ္ဌတာဝန်ကနေအနားယူသွားတဲ့ဘသူစောရွှေမောင်ကတော့တက်ရောက်ခဲ့ပါတယ်နားဆင်ခဲ့ကြရတာကတော့ BNI Radio ကနေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုနေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်နေတာဖြစ်ပါတယ်။နားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျွန်မကအမီပါ။